Bye.
မေတ္
ဝင်တွေညမောရောစာကုသိုလ်ရှင်ပုဂ္ဂိုလ်တွေဒီမွေးနေ့မင်္ဂလာခဏကြီးကိုပြီးတော့သောကြကုန်ပါရမီရှင်ပြုသောတော်လေးကောင်းသမီးတွေယနေ့မှာစိုင်းဘေးရန်ကင်းကြပါစေဘေးရန်ကင်းကြပါစေအနာဂတ်တွေနဲ့ရှိခြင်းနဲ့ပြည်စုံကြပါစေအနာဂတ်တွေနဲ့ရှိခြင်းနဲ့ပြည်စုံကြပါစေအလိုဆန္ဒကောင်းလို့ရှိတဲ့ဉာဏ်စီများအနောက်ရှင်မရှိလွယ်ကူစွာအောင်မြင်မြောက်ကြပါစေအလိုဆန္ဒကောင်းလို့ရှိတဲ့ဉာဏ်စီများအနောက်ရှင်မရှိလွယ်ကူစွာအောင်မြင်မြောက်ကြပါစေယနေ့မှစ၍စီဝါဥစ္စာယနာတွေတတိသနေထွန်းသစ္စာနာပမတတိတခြားတို့ရဲ့ជីវဘုံရဲ့ကျော်ချမ်းသာကြပါစေကုန်သတည်းယနေ့မှစ၍စီဝါဥစ္စာယနာတွေတတိသနေထွန်းသစ္စာနာပမတတိတခြားတို့ရဲ့ជីវဘုံရဲ့ကျော်ချမ်းသာကြပါစေကုန်သတည်းအန္တရာကတိဝိကတိနကတိတို့မှာပြည့်မြင့်ကြပါစေကုန်သတည်းအန္တရာကတိဝိကတိနကတိတို့မှာပြည့်မြင့်ကြပါစေကုန်သတည်းနှလုံးစေဝါအေးချမ်းကြပါစေကုန်သတည်းနှလုံးစေဝါအေးချမ်းကြပါစေကုန်သတည်းသာဓုသာဓုသာဓုပါစေဒီဥစ္စာနဲ့အခါမှာအာနာမှာပြောရတာနိုင်တော့ဆရာတော်ဗဒန္တကောမဘုရားမြင်များအားသူဝဲပစ္စည်းများစက္ကန့်ဒီတိုင်းတော့ပြောရတယ်ဗျာဘာသူများခံယူကြ၍အခြေခံကောင်းလာပြီအခြေခံစာပေများကိုသင်ယူပြီး15နှစ်သားတွေအခုပြုအလဲတိုက်ပြီးမိဒသာအဘိဓသာမဟာရထဂုရုဆရာတော်ဘုရားကြီးဗဒ္ဒနာဘုံရထံတော်တွင်ဆရာတော်ဦးဇေယျကကိုရင်တော်မဘုံကြီးအားအနတ်ပေး၏အလဲတိုက်ကြီးတွင်ရှင်သာမဏေဘဝဖြင့်9နှစ်ယဟန်ဘဝဖြင့်3နှစ်ပေါင်း10နှစ်ပတ်လုံးပကုတ်ကူနည်းဖြင့်ဤကဲ့900အဓိကတော်များကိုသင်ယူလေ့ကျက်စီးပူးခဲ့သည်မန္တလေးမြို့တွင်9နှစ်ပတ်လုံးစာချအကျော်ဆရာတော်များထံတွင်မန္တလေးမြို့ဖြင့်ပရိယတ်တိကျမ်းစာများကိုသင်ယူလေ့ကျက်စီးပူးခဲ့သည်ဆေဝါအရတွင်အမရပူရမြို့ဇီးလင်တော်ရ၌တရင်သုံးသည်မွန်ချင်းဆရာတော်ဝေဘူးဆရာတော်မဟာစီဆရာတော်ဘုရားကြီးထံတော်မှာပရိပတ်တိဝိပဿနာကျင့်စဉ်များကိုဒီလူကကျင့်ကြံပွားများအားထုတ်သည်30ရှင်နှင့်30ခုနှစ်အရွယ်တွင်စကားမပြောတရားမဟောမူ၍တောထဲ၌သာဘာဒီနေထိုင်မှာကျင့်ကြံအားထုတ်သည်သက်တော်40ပြည့်တွင်ဘဂုတ်ဝတိပြကတရအရှင်နေမီနာ၏ညွှန်ကြားမှုအမိအရာတက်ကြည်တော်မဟုတ်ဆွေတော်ရှင်စီတော်အခြေရင်၌ဝါကပ်ခွင့်ရခဲ့သည်သက်တော်44နှစ်အရွယ်တွင်အသွေးအသားတို့သာစားတော်အမှုအဋ္ဌံပြုခဲ့သည်ငယ်စဉ်ကပင်အသွေးသားကိုကြိုက်နှစ်တိုက်ကဲနွားတို့ဘဘကိုပင်နှစ်တိုက်ကဲအမြဲဆုံးမှစားတော်အမှုအဋ္ဌံပြုခဲ့သည်ထိုချိန်မှစ၍ဆုငတ်၍ကဆွမ်းပိစာပြီးဖြစ်သည်တပိတ်ကိုသွားလိရာပြုဆောင်ခဲ့သည်သက်တော်54နှစ်အရွယ်တွင်လာမကြီးတာတန်တုကူနှင့်မန္တလေးပြည်တွင်တွေ့၍၎င်း၏ဖိထားချက်ကြောင့်1988ခုနှစ်ဧပြီလ2ရက်နေ့တွင်အမေရိကန်နိုင်ငံသို့ရောက်ရှိခဲ့သည်ဧပြီလ9ရက်နေ့တွင်ဒုံသရရာမမြမဝိရကအစူသာကျောင်းတော်ကြီးကိုဦးဝိုင်းဥပုံချံဦးအမိုင်းစသောဘဝကြီးများ၏လူဒန်းအနန္တကြီးကိုခံယူရရှိခဲ့သည်မြန်မာပြည်တွင်လည်းကျောင်းတိုက်ရှိတိုက်ကိုလူဒန်းအနန္တကြီးခံရသည်ကမ္မထန်တိုက်စာသင်တိုင်းများအဖြစ်စီစဉ်တော်မူပြီးစီမံအုပ်ချုပ်ကပရိယတ်တိပရိပတ်တိကမှာကိုထွန်းကားအောင်စီမံဆောင်ရွက်တော်မူခဲ့သည်တတိယဆရာတော်၏တာနာမှုဌာနများမှာတုံတရာရမဒီမဝိရအစူသာကျောင်းအမေရိကန်နိုင်ငံနှင့်တတိယတော်ကျောင်းပခုတ်မြို့နယ်3ခေရဝါဒဗုဒ္ဓသာနာမှုဌာနတတိယဒေသရန်ကုန်မြို့ဘုံတရပေါင်း4မဟာဘုံကျော်ပကံတိုင်းတတိယတော်ကမ္မထန်တိုင်းမန္တလေးမြို့5တိတိပညာဒေဝဘုဒ္ဓကျောင်းတိုင်းတတိယတော်ကျောင်းတိုင်းပကံမြို့6တတိယတော်အောင်အနှံကျောင်းတိုင်းတောင်ကြီးမြို့9အမခန်းတောင်တတိယတော်ကျောင်းတိုင်းဘုံ
မ်းသာကြောင်းဖြာပုံမျိုးကိုဈေးမြင့်တော်ရကြောင်းအမရပူရမျိုး30ဒီကြီးညီနောင်ကြောင်းသေရောဝါမီမျိုးကိုဖြစ်ပါသည်ယခုကတာကြီးတော်မူဆရာတော်ဒီတက်တော်80ပြည့်ဖြင့်သုံးသာရာမမြမောင်းရတာသုသာကြောင့်တွင်ဒီပိဒါယကမများကတက်တော်ဆွားတော့ပဲအမျိုးမျိုးဖြင့်ကုသိုလ်ပြုတက်တော်80ပြည့်ဝိနည်းမင်္ဂလာဖြင့်ပူဇော်ကြခြင်းဖြစ်ပါသည်တာကြီးတော်ဆရာတော်ကိုပြည့်ဖိတ်လာခဲ့သောလာမကြီးတာတန်တူကူဒီဘာဂီမျိုးညမကမ္မထမ်းဌာနနှင့်အိုရီယန်တောင်ပေါ်ဗုဒ္ဓဌာနတို့တွင်တာနာပြုရရှိသည်တာကြီးတော်ဆရာတော်နှင့်လာမကြီးတို့သည်1935ခုနှစ်ဖွာများဖြင့်ဖြစ်၍တက်တူလည်းဖြစ်ကြသည်ဆန်ဖရန်စစ္စကိုမြို့အနီးရှိအိုရီယန်တောင်ပေါ်တွင်အောက်တိုဘာ17ရက်နေ့12ရက်နေ့တွင်တက်တော်ရှိတဲ့ဒီဝိနည်းမင်္ဂလာပွဲကျင်းပဖြစ်ပါသည်တာကြီးတော်ဆရာတော်တက်တော်ရတော်ရှိပါစေခန္ဓာဝန်တာမနာဝန်ကိုဘယ်လိုစွာဆောင်ရွက်နိုင်ပါစေကြောင်းရာပြီးတော်များကမေတ္တာပို့စတောင်းတာပါဗျာခန္ဓာစေနေ30အဲ့ကမှာအတ္တမသောရိကစားတိုက်ရောင်ဆရာတော်ဗလန်ကသောမမှုတွေကြီးများတာတရားတော်များချင်းချင်းတော်မူပြီးရည်စက်တွင်ချအမြတ်ပေးလို့ဖြစ်ပါဗျာဒီအဇရာမတုံရာမဓမ္မဝါအစဒါကြောင့်ဘောကအဖိုင်ဥဆောင်မှုဖြစ်မြန်မာဝိနည်းပဲပြမပိကြတဲ့ဒီကရမအားလုံးချမ်းသာကြပါစေဆင်းရဲကြကြပါစေအနာဝကကိဝေတဲ့ရှိတဲ့ပြည်သူများပါစေမိမိတို့ဘဝအရာရာတို့ရဲ့မြမကြပါစေအန္တရာယ်ခတ်တဲ့ဘေခတ်တဲ့ရခတ်တဲ့တို့မှာကဲလို့နေကြပါစေလို့ပြောစွာမေတ္တာပို့ပြီးတော့ဝါမျက်ဝါဒအားလုံးကိုဆိုပါလေဘုံကြီးမွေးနေမလားကိုအငယ်တို့ခန္ဓာနာပြမပိတ်တဲ့အတွက်ဘုံကြီးအလုံးဝရောက်ပါသည်နေတဲ့ပါပါလေးစကားပြောမယ်ဒီဘုံကြီးဟာ1930မြေဖွာကိုတက်ရှစ်ဆက်ပြီးနေရှစ်ဆက်ပြီးတဲ့ကာလလာမဏိတာတတူကိုလည်းပဲ1939ခုနှစ်ဖွာသူလည်းရှစ်ဆက်ပဲသူနဲ့ဘုန်းတော်ကြီးနဲ့7နှစ်กว่าပါ7နှစ်กว่าပါသူက7နှစ်ငယ်တဲ့ဘုန်းကြီး7နှစ်ကြီးမမီယာလောကနိအထောက်ပံ့ကြောင့်လာမယိတာတန်တို့ဘုရားဒီဘုန်းတော်ကြီးနဲ့1986ခုနှစ်တော်ရင်းလာတဲ့မှာမန္တလေးမြို့ပြည်နယ်ကွင်းထဲမှာတွေ့ကြတယ်။အဲဒီမှာတင်းတင်းလေးပြောချင်တာတော့တွေ့ချင်းကျိုးကိုတူလေးစားနေလို့ပေါ်လာတယ်။အထူးသဖြင့်သူကဘုန်းကြီးကိုဓမ္မတန်လေးစားနေလို့ပြီးတော့အမေရိကန်တော့ပြန်လာဒီကနေ့မှမြင်ရဲ့ပြည့်တဲ့စိတ်ပြောမှစကားများမှစကားအနေနဲ့ပြောရပြီးတော့ဘုန်းကြီးကိုအမေရိကန်တော့ပြန်ဘုန်းကြီးကရိုးရိုးပဲဘယ်မှတော့မလာဘူးစိတ်ကူးရတော့ပြီးသူအမေရိကန်ပဲလို့ဘုန်းကြီးကမလာချင်ဘူးလို့ညင်းမှာပြောလို့ပြကြဆိုဘာလို့မလာချင်လဲလို့ထပ်ပြီးတော့မေးတယ်ရှင်တို့အမေရိကန်က
လေးစကားပြောတာတရားပြစကားမတတ်ဘူးပြစကားမတတ်ဘဲနဲ့အမေရိကန်လာတော့ဘာကျိုးရှိလဲဒါကြောင့်မလာခြင်းလို့ကြိုက်တဲ့အခါကမျက်နှာမူရနဲ့ခေါင်းမူရနဲ့လက်မခံဘဲနဲ့ပယ်ချအမေရိကန်လာတာနဲ့ဘာသာစကားမတတ်တဲ့တခြားစီပါဘာလို့ကြွလာတယ်ဆိုရင်အင်္ဂလိပ်မြန်မာနှစ်ဘာသာပြန်တတ်တဲ့စကားပြန်အမြဲတမ်းချပြပါမယ်။ဘာလို့မြန်မာနဲ့သူပြေးလာလက်ခံပါအဲ့လိုရှောက်တဲ့ခါမှာကိုဒီလက်ခံလိုက်ပါတယ်လားကိုလိုရေးလေးအဲ့ဒါဒီအတော့နေတာပါလေဆိုတော့ကံဆိုတာမမြတ်တော့ကံရဲ့အထောက်ပါဒီလမ်းပိုင်းနဲ့ပုံစံကြီးနဲ့ဘာသာတော်လည်းမရှိတို့မျိုးနဲ့လေးစားမြတ်လို့ပါအဲ့ဒါအတိတ်ဒီဘောကံအလုံးမနဲ့လေးစားခဲ့အကြောင်းတရားတွေရှိတယ်အဲ့ဒီတိတ်ကရင်းနှီးချစ်ခင်နဲ့မြတ်လို့ဆက်ဆံပေါင်းတဲ့ခဲ့တယ်ကာမတတ္တိနောက်အတူတူဝါဝါနဲ့ဝါနာကုသိုလ်ပြုခဲ့တယ်ကာမတတ္တိအတူတူဝါရင်းနှီးနေဆက်ခဲ့ဘူးတဲ့ကာမတတ္တိအဲ့ဒီကံတရားနေပြီးတော့ကျေးဇူးပြုလိုက်တယ်ရင်းနှီးနဲ့လို့ပါလေအဲ့ဒါမမြင်တဲ့ကံခေါ်တယ်ကာမဥပါကောအစေတိယောကာမဥပါကောကံဒုဝိနိခြင်းကိုအစေတိယောကျက်စီအားကျက်စီလို့မရဘူးကံဒုဝိနိခြင်းသူကလည်းအခြေကြရတာလားအကျိုးပေးတာတော့ဘုရားမှာဒီနဲ့ဒီပုဂ္ဂိုလ်နဲ့ဘုရားနဲ့ဘယ်လိုရင်းခဲ့တော့ဘုရားမှာမသိပါဘူးဒါဝိနဲ့ကာမတ္တရတော့မှန်တယ်အဲ့ဒီကံရဲ့ထောက်ပါလိုက်တော့မှသူပြောပုံနေတဲ့စကားကမသားဝင်တယ်ကဘာနဲ့မိကန်ကြွလာတယ်ဆိုရင်ဘာနဲ့မှအကျိုးရှိပါလိမ့်မယ်သူ့မှာတော့ပြောရွှင်ချမ်းမြေ့ရပါလိမ့်မယ်ဘုန်းကြီးကြွလာတဲ့သူကဝမ်းမြောက်ပြီးတော့ပဲပြောရွှင်ရဘုန်းကြီးမှာအကျိုးရှိတယ်အဲ့လိုသူကစကားပြောလိုက်တော့ဘုန်းကြီးအဲ့ဒါနဲ့လက်ခံတယ်အဲ့လိုရင်းပြီး1988ခုနှစ်ဒီဗလာဒေးဘုန်းကြီးမိကန်ရောက်ဗီလာနေရောက်လာပြီးတော့ဒီဗလာခရီးနေဒါတော့ဒီဇူဇာကောကကိုအနာပဲတော်လာမှာဓမ္မကတော်ကောကကိုအနာပဲဒီနေ့ဘုန်းကြီးရောက်ဒီဗလာကိုရဲ့နေကြတယ်ဘုန်းကြီးကြောင်းပြီးချုပ်ပါတယ်။ဝိုင်းဘူးချောင်းဘူးအမိုင်းအစကြီးပုဂ္ဂိုလ်ရဲ့ဒုရရမပြောဓမ္မဝိရကြောင်းကြီးကိုချိန်နေစောင့်ကြပြပါလေ။အဲ့ဘုန်းကြီးမလို့ပြဘူးညင်းတဲ့ရမြအကျဉ်တောင်းလုံးမှာရှောက်ထားတဲ့ဘုန်းကြီးလက်ခံတယ်အဲ့ဒီအတက်ကြီးကိုရှိအဲ့ဒီနေ့ကတွေ့ကြည့်အခုလက်ဆယ်နဲ့ခုနှစ်ရှိပြီတော့ဘုရား88ခုနှစ်88 98နဲ့ဆောက်ရှိကိုယ်တစ်ဆက်ဆက်တစ်ဆက်နဲ့ဆက်တော့ဆက်တစ်ဆက်ကဆက်ချောက်ဆက်ကိုသံဃာခုနဲ့ပေါ်လိုက်20နဲ့ခုနှစ်ရှိတိုင်းတော်ဘုန်းကြီးအကြည့်မှုဖြစ်တဲ့ဘုန်းကြီးဌာနကိုစောင့်ချခဲ့တယ်မြတ်မောင်ရဟန်းတော်3ပါးတရင်3တည်အဲ့ဒါသူကဒီလိုဖြစ်အောင်စီမံလိုက်တာလေဆိုကာကစီမံလိုက်တာတပ်ပိတ္တကာမတကတပ်ပိခတိကိုမတ္တတ္တဝါတို့ကာမတက
မိမိတို့ကိုယ်နဲ့စကားပြုလို့ပြောဆိုကြံစည်ရတော့ကုသိုလ်ကအကုသိုလ်ကဒီဟုသောကိုယ်ဝိုင်းဥစ္စာရှိကြကုန်၏မိမိဒီဘဝကပြုလို့ခဲ့တဲ့ကုသိုလ်က6ပါးကြောင့်ဒီကြောင့်ကြီးကိုဘုရားတဲ့ကြောင့်မလို့ကျွန်တော်ပဲနေရလာတယ်ဒါလို့ဆက်တော့မရှိပါဘူးလေရတယ်ဒါမှမဟုတ်ဒါပဲဒီကဘုရားကိုပြည့်စုံတာတော့ရှင်ဘုရားမိကကြွလာတယ်ရှင်ဘုရားမှာအကျိုးရှိပါလိမ့်မယ်သူ့မှာပြောရှင်းရပါလိမ့်မယ်ဆိုတာကိုဒီကြောင့်ရတဲ့အကျိုးခံစားအဲ့ဒီကြောင့်ရတဲ့အကျိုးခံစားပြီးကိုမျိုးတော်ရဟန်းတော်မှာဒီမှာလည်းလုံးဝရပြီဒီမှာသာသနာ့ကိုရတယ်အဲ့ဒါမမြဲတဲ့ကာမတ္တတွေကကျေးဇူးပြုလို့ကိုပြုတဲ့ကံကိုအကျိုးပေးတယ်ဆိုရင်ဘုရားကမ္မဝါဒကာမတ္တိကုသဇာတတ္တိတတ္တဝါတို့ကာမကံကကုသဇာကုကံမီတတ္တဝါတွေကိုကံကဝေဘာမီလူတရားတော်ကိုမြင့်မြတ်သောပြပွားတော်လူရဲ့ပြပွားတော်ကံဝေဘာမီလူတရားတော်ကိုအနေကြတော်ဆင်းရဲတော်ပြည့်စည်တော်ကံဝေဘာမီတတ္တဝါရဲ့ကြည့်ရတဲ့လူနဲ့လူမတူကြဘူးအဲ့ဒီမတူတာမိမိတွေ့ကံရမိမိတို့ကိုတီးတီးစီမံနေတယ်တချို့မှာယောဂီစင်နေတဲ့နေတဲ့ရှိတယ်တချို့မှာယောဂီစင်တဲ့တဲ့တချို့မှာအသက်ရှိတယ်တချို့မှာအသက်တူတချို့မှာနာယောဂကင်းတယ်ကြမှာတချို့မှာနာယောဂများတယ်ယောဂတွေစောကတယ်အဲ့လိုတူတဲ့တူမတူအောင်ဝေပေးတာသူလည်းဆိုကံဘုရားကမ္မဝါကံဆိုတာဘာလဲထားပြီးတယ်ကံဆိုတာစေရနာကံဆိုတာဘာလဲစေရနာစေရနာဘိက္ခုကမ္မဝရမိဘိက္ခုယံစေရနာကိုကမ္မကံဝိဟံနာမြတ်ဒီရာဘိဟောတော်မူစေရနာကိုကံတော်နာမြတ်ဟောတော်မူစေရနာဆိုတာဘာလဲစေရနာဆိုတာစိတ်ဆိုတာတိုက်တွန်းတာနှုတ်ဆိုတာစေရနာကိုစိတ်ဆိုတာတိုက်တွန်းတာနှုတ်ဆိုတာကိုမြတ်မပုဂ္ဂိုလ်လေးဒီမှာရောက်လာတာစေရနာကဥဆောင်တာတိုင်းတော်ဆရာတော်ဒီဝိနည်းမင်္ဂလာကုသိုလ်ပဲကြီးသွားမယ်သွားခြင်းနဲ့စေရနာသွားခြင်းနဲ့စေရနာကဒီမှာရောက်လာတယ်ဒီမှာရောက်လာအဲ့ဒါကမယ်ဒီကြတော့ဘာပြောရလဲကြည်နူးရတယ်သာဝတ္တဘုရားနဲ့လည်းလို့စားတော့ပြီးတော့တိုင်းတော်ဘုရားကိုမေတ္တာပို့ရတယ်တိုင်းတော်ဘုရားတဲ့တော်စေပါနေနာကပြေမစီစာရတဲ့မေတ္တာပွားကြအဲ့ဒါကံနေပဲကုသိုလ်ကံအဲ့ဒီကုသိုလ်ကံကြီးကလူသားပြုတဲ့သူမတူအောင်ကြိုးပြီးဒီမှာလာတဲ့ပုဂ္ဂိုလ်ရဲ့စိတ်ချကိုယ်နဲ့ပြုတဲ့သူမတူတချို့ပုဂ္ဂိုလ်တွေကျတော့တဲ့ကြွကြပြူးရွှင်ရွှင်ဝမ်းမြောက်ဝမ်းသာစေတနာနဲ့ဖြစ်ပေါ်ပြီးတော့အောင်လာတယ်တချို့ကျတော့ဒါချင်းနဲ့ရောက်အောင်လာတယ်ဒါပေမဲ့အလိုမချင်ဘူးတချို့ကျတော့အကြောင်းမျိုးတွေမတော်ရင်တော့ဘာမှတော်နေတဲ့အသိဉာဏ်အဲ့ဒီစီကထားတာဒီကိုမသိကြဘူးအဲ့ဒီမူတဲ့ကာမဆောနာတဲ့မတူကာမဆောနာမတူတဲ့ကျူးပြီးတဲ့တူဘုရားကမ္မဝါအဲ့ဒီစီနာကြောင့်ပြီးတဲ့ကာယကံဝစီကံမနောကံကာယကံဘာပဲတော့မြေသူစားကြလာတာကာယကံဒီကြတော့ဘုရားရဲ့စကားလေးပြောဆိုပြီးတော့စကားတူပြောစီတယ်ဝစီကံစေရရည်ဉာဏ်သစ္စာစေကုရစိတ်ကံစီမံပါဠိအဲ့ဒါမနောကအဲ့ဒီကာယကံ
တာတတော်ဒီကိုဘုရားဒီမှာအကြောင်းကြောင့်ပါပြီးတယ်တို့တဲ့ဒီမှာလာဒီဝါတို့တဲ့လာဘဘကမြမလာကာမတတ်တဲ့ထောက်ပါရုပ်မှာကာမတတ်ကအားနေတယ်အကျိုးပေးတဲ့ခါနဲ့အားနေတယ်ဒါတတ္တဝါကိုကာစီမနာတဗေကတေဘုဒ္ဓတတ္တဝါတို့ဒီကာမတကမိမိတို့ဘုလို့စက်ကပြုပြောဆိုကြစီရသောကုသိုလ်ကအကုသိုလ်ကလေးဟုသောကိုယ်ပိုင်ဥစ္စာရှိကြကုန်၏ကာမဒါနမိမိတို့ဘုလို့စက်ကပြုပြောဆိုကြစီရသောကုသိုလ်ကအကုသိုလ်ကလေးဟုသောအမွေကိုခံကြကုန်၏ကာမယောနိမိမိတို့ဘုလို့စက်ကပြုပြောဆိုကြစီရသောကုသိုလ်ကအကုသိုလ်ကလေးဟုသောအကြောင်းရဲ့အကြောင်းမှလည်းရှိပါကုန်၏ဒုသောဒုပြောက်သောပုဂ္ဂိုလ်မှာကျိုးစီးပွားပြီးတို့ပြည့်စီးပွားတစ်ဖက်ကအောင်မြင်နေအဲဒီမိမိပြုတဲ့ကံတွေမိမိကျိုးပေးနေတာမျိုးဒုပြောက်သောပုဂ္ဂိုလ်မှာတစ်ဖက်ကစီးပွားရေးအစင်းနဲ့ပြီးမဲ့နဲ့အကြောင်းမျိုးနဲ့ရင်းရအဲ့ဒါလည်းမိမိတို့ပြုတဲ့ကံတွေကိုပြုကိုခံကိုပြုကိုစံကိုပြုလို့ပြောသူကြတဲ့ကုသိုလ်ကံကြောင့်အကုသိုလ်ကံကြောင့်ခံရကိုပြုလို့ပြောသူကြတဲ့ကုသိုလ်ကံအကုသိုလ်ကြောင့်စံစားရကောင်းတာလို့တော့ကောင်းတဲ့ခံစားမှုတွေစံစားရတယ်မကောင်းတာလို့တော့မကောင်းတဲ့အကျိုးတွေခံစားနေကာမယောနိမိမိတို့ကိုယ်လုံးသက်ကပြုပြောဆိုကြတဲ့တော့ကုသိုလ်ကအကုသိုလ်ကံတွေဟူသောအကြောင်းရဲ့အကြောင်းမှလည်းရှိပါကုန်၏။ဒါဝိကတေကုသိုလ်တတ္တတတ္တဝါတို့သည်ကာမဘာယုမိမိတို့ကိုယ်လုံးသက်ကပြုပြောဆိုကြတဲ့တော့ကုသိုလ်ကအကုသိုလ်ကံတွေဟူသောအစွေမျိုးလည်းရှိပါကုန်၏။ဒါဝိကတေကုသိုလ်တတ္တတတ္တဝါတို့သည်ကာမပရိသနာမိမိတို့ကိုယ်လုံးသက်ကပြုပြောဆိုကြတဲ့တော့ကုသိုလ်ကအကုသိုလ်ကံတွေကုသိုလ်ကအကုသိုလ်ကံတွေဟူသောအာဟုရာတွေရလည်းရှိပါပေကုန်၏တတ္တဝါတွေအလုံးကာစီမယခဏရတယ်ဒါဘုရားရဲ့ကာမဝါဒပဲတတိဒါကြောင့်ဘုရားကြီးရဲ့ပကုတ်ဆရာတော်ဘုရားကြီးကသူနဲ့တွေ့တဲ့ပုဂ္ဂိုလ်တွေခြေနေကြည့်ပြီးတော့ဉာဏ်ကနည်းရဲ့နှုတ်ခွေးဆက်တဲ့အနေနဲ့အစိုးမတွေပြီးပါအဲဒီအစိုးမလူလူလေးနဲ့လူနဲ့လေးပဲလေးနဲ့စိတ်ကောင်းချမ်းမှချမ်းသာရသည်စိတ်ကောင်းမှရှားကဆင်းရဲရသည်စိတ်စတိရနာကောင်းကောင်းထားလို့ရှိရင်ချမ်းသာတော်မျိုးတွေပြီးတယ်စိတ်တရနာမကောင်းလို့ရှိရင်ကောင်းလို့ပြုပြီးအမတန်မသားလို့လွယ်ကူတယ်လွယ်ကူမသားရတဲ့အခြေခံတဲ့သိကြကဲဒါလေးဆိုရစိတ်ကောင်းချမ်းမှချမ်းသာရ၏စိတ်ကောင်းထားကဆင်းရဲရ၏အဲ့ဒါဆရာတော်ဘုရားကြီးကတုထမှန်လာပြီးတော့ဖူးတဲ့ပုဂ္ဂိုလ်များခြေရည်ပြီးတော့ဉာဏ်ကပြီးပြီဆိုရင်အဲ့ဒီရဲ့အဆုံးအမကိုချပေးရပါအခုလည်းပဲဒီဆုံးမလေးရပြီးတော့မိမိကတုတ်တဲ့မြင်မှာစိတ်ကောင်းချပြီးကြတဲ့ကုသိုလ်ကံတွေကိုစီဝူကြတဲ့စီဝူလည်းရပါစေကုသိုလ်ကောင်းမှုကိုပြီးလို့အထောက်လည်းရပါစေကုသိုလ်ကောင်းမှုတွေအကြောင်းပိုင်းတော့ကဒီဝတ္ထုတဲ့မြင်မရပါစေလို့ဆန္ဒပြုပါသည်ဆိုစိတ်ကောင်းထားမှချမ်းသာရ၏စိတ်ကောင်းမထားကဆင်းရဲရ၏ဒုရင်းနဲ့သဒ္ဒရာမတာပြီးတော့တိုင်းတော်ဘုန်းကြီးမိဂမလာပါနဲ့ဘာလို့ရောက်လာလဲဆိုမိမိဒီဘောကပြုတဲ့ကာမတ္တအထောက်ပံ့ရောက်လာသည်ဒီကြတော့ဘုလိုချင်းတဲ့ကြောင်းကိုဘာလို့ရရတယ်ဆိုမိမိတည်းကပြုခဲ့တဲ့တိုင်းအကျိုးပေးကြောင့်ဒီကြောင်းများခြင်းအကျိုးရခံရသည်အခုလည်းပဲဒီဘုန်းကြီး
စကားသလုံးဆိုတာကြားတဲ့ပုဂ္ဂိုလ်အကျိုးရှိမှချမ်းသာမှပြောရကြားတဲ့ပုဂ္ဂိုလ်အကျိုးမရှိဆင်းရဲရင်မပြောရဒီမှာဘုရားကြီးဇောနတရားကြီးကစပြီးတော့ပြန်ကောင်းလာအမေရိကန်ဘာဥမာပဲဆိုပြီးရောက်လာခဲ့ဒီကြတော့အားလုံးအနေနဲ့စင်ပြီးပြီးနေရမှာအားလုံးနဲ့ပြီးခဲ့တဲ့25ရက်နေ့ကဒီနေ့နဲ့29ရက်နေ့ကည7 နာရီဒိုးရတယ်ပြောမနေ့7 နာရီဒိုးချီနေမကောင်းဖြစ်နေမကောင်းတော့အသက်ရှိလို့မရဖြစ်ရင်ပတ်တဲ့ကူလုံးနာကျင်ပြောတဲ့ကူလုံးနဲ့နာအောင်လို့လိုက်ဘုံနာပြီးအသက်ရှိလည်းပဲပြန်မစီရင်ဘုန်းကြီးကသူပြောရတယ်ပြောရင်တတ်တယ်ပါလေဆင်းရဲတယ်သူတို့မျိုးမျိုးတွေအထောက်ကြတာဘုန်းကြီးဘာကိုတိခံပြီးတော့မိမိအားလုံးအထောက်ကြီးကြဘာဝနာကောင်းတဲ့နဲ့ပဲတိခံပြီးတော့ရှုမှတ်အဲ့ဒီလိုမရမနေ့ကျတော့ဘုန်းကြီးအာဝဇာကြီးနည်းနည်းလေးစောဆက်ပါပြီမနေ့အာယုပြတဲ့ကျနေနိုင်ရေး45မိနစ်လောက်ဘုန်းကြီးအာယုဘုမေတဲ့ကစကားနဲ့ပြောစီအတော်အမှန်နဲ့တန်တိခံပြီးတော့ဆိုလိုရီနည်းနည်းနဲ့ဝန်တော့တော့ပြန်တက်တယ်ဘုန်းကြီးနားနေတာပဲအသက်အားရပါရရှိလို့မရဘာလို့လဲဘယ်သူမှလည်းမပြောတော့ဘူးငါတိခပဲ80ပြည့်နဲ့မွေးနေ့အစူသာကျောင်းနိုင်ငံကျင်းမှာအဲဒီအစူသာကျောင်းနာ80မွေး80ပြည့်ပြည့်မွေးနေ့မလာဘွယ်ကျမ်းမြတ်မှာချမ်းသာတာမွေးနေ့ဘွယ်ပြည့်လိုက်ရဒီမှာနိုင်ရပါစေလားတရားမှမချက်တဲ့ကဝိနည်းကိုကျင့်မှလည်းအကြောင်းအကြောင်းမှာခဲ့တယ်။အနာကတတ်တာပြောခဲ့မှာပါစီသားလို့ပြောလို့ဒီကမနေ့ရှင်းနိုင်တော့ကြတယ်ဒီပြတတ်တာ။အဲတော့သူမှမပြောလိုက်ခဲ့တဲ့ဘုန်းကြီးပြန်ကောင်းတော့အာရှိဝါမှလည်းမလုပ်လိုက်ရ။ဘာမှလည်းမလုပ်လိုက်ရ။ဘယ်သူမှလည်းမပြောဘဲနဲ့တတ်တာတော့ကိုယ့်ကိုယ်ဝမ်းသာသွားတယ်အခုတော့ဘာလို့ပြောလဲဆိုအခုတော့ကြားတဲ့ပုဂ္ဂိုလ်တွေဆေးရဲမှုတွေဝမ်းမြောက်သွားတယ်ဒီစကားကြားလို့ဆေးရဲမသွားဘူးနာမကျမ်းသာသိတယ်နာမကျမ်းသာပြောက်သွားတဲ့ဝိနည်းဝေကြီးကိုတင်းတင်းကြပ်ကြပ်ပြတ်မှလို့ရအဲ့ဒါကြားရတဲ့အတွက်ကိုယ်ပြည့်တတ်တာဝမ်းမြောက်သွားဒါကြောင့်မို့ဝမ်းမြောက်စေတဲ့စကားတစ်ခုကိုဘုန်းကြီးပြောပါတယ်ဒီပါလာလည်းလာမကြီးနဲ့တက်ပြီးပဲဖြစ်တဲ့အတွက်လာမကြီးနေရာမှာသွားပြီးတော့ဝိနည်းပဲကျင်းပါမယ်။သုဇာမလည်းပဲအခြေအနေပြီးရင်ဝိနည်းပဲကျင်းပါမယ်လို့အာရုံပြုလိုက်။ခုဒီမှာတင်းနေတဲ့ပြည်ဆိုလို့ခါရတဲ့ဝိနည်းပဲကျင်းပါဝင်ရတဲ့အတွက်မြန်မာဝိနည်းပဲကျင်းပါပဲညာတော်များဘောကပေါ်ဝင်များမြောက်တရားတော်များအားလုံးကိုအလိုဝမ်းမြောက်ပါဝမ်းမြောက်ဝမ်းသာဖြစ်ပါကြောင်းကျေးဇူးတင်ပါကြောင်းသာဓုကျေးဇူးခေါ်ပါကြောင်းပြောဆိုရင်ဘုန်းကြီးရဲ့အမောနာတရားဒီလိုနေဟုတ်တော့ပါသည်သာဓုသာဓုသာအဲ့ဒါဒီသက်တော်ချအများပြီးတော့ပါရဒီသာမှာအကြမ်းဖက်တော့တယ်တတိယေဇကပကိုင်းနေရောယေဇကကိုင်းဆုံးမကိုင်းနေရောဘုန်းကြီးရှိရဆုံးပါတဲ့နောက်ကလည်းရှင်မြတ်ဖေရရှင်မြတ်ဖေရတ
တိတော်တို့သည် တပည့်တော်တို့သည် သံဃာဝစီယမ သံဃာဝဆင်းရဲမှ လွမြောက်ရာဖြစ်သော လွတ်မြောက်ရာဖြစ်သော နိဗ္ဗာန်ကို နိဗ္ဗာန်ကို မြတ်မောကိပါယခြင်း မြတ်မောပါရခြင်း ကျိုးငါ၎င်း ကျိုးမှ၎င်း နိဗ္ဗာန်မရသည်မည် နိဗ္ဗာန်မရသည်မည် လူနဲ့တို့ လူနတ်တို့၏ ဤစိတ်ချမ်းသာကို ဤစိတ်ချမ်းသာကို လူရှိတိုင်း အလိုရှိတိုင်း သံသာသံသာနဲ့ကိုရ ခံစားဆန္ဒခံဖို့ရန် ကျိုးငါ၎င်း ကျိုးမှ၎င်း ဘုရားသာသနာတော်၏ ဘုရားသနာတော်၏ ကျိုးတဲ့ဒီဝပါစီယ တို့ရဲ့ကြွားပါစေရန် ကျိုးငါ၎င်း ကျိုးမှ၎င်း ရှင်မြတ်တတ်တော်ပြီးသောခန္ဓာ ရှင်ရတော်ရှင်တော်ခန္ဓာ ရှင်မြတ်တတ်တော်80ပြီးသောခန္ဓာ ရှင်ရတော်80ပြည့်တော်ခန္ဓာ ဆက်လက်ပြီးတော့ ဆက်လက်ပြီးတော့ အနာရောဂါကင်းတဲ့ နာယောဂကိနေ သက်စီကျမ်းမာခြင်းနဲ့ လက်ရှိချမ်းသာခြင်းနှင့် ပြည့်စုံပါစေရန် ပြည့်စုံပါစေရန် အကျိုးမှာတော် ကျိုးမှ၎င်း ဒီမှန် ညီမ၍ ၍ရှင်မြတ်သည် ရှင်ပြားသည် ရဟန်းစာစီသော အန်စာရှိသော ဘုံတော်ကိုးပါးနှင့်ပြည့်စုံတော်မူသော ဘုံတော်ကိုယ်ပါနှင့်ပြည့်စုံတော်မူသော မြတ်စွာဘုရားတခင်ကိုရောမြတ်ကြီးအား မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအား ဒီမှန် ညီမ ၍ ၍ မြတ်စွာသောပန်းတို့ဖြင့် များစွာသောအန်တို့ဖြင့် ပူဇော်ကြပါကုန်၏ ပူဇော်ကြပါကုန်၏ မြတ်စွာသောသတိတို့ဖြင့် များစွာသောတတိတို့ဖြင့် မြတ်စွာဘုရားအား မြတ်စွာဘုရားအား ပူဇော်ကြပါကုန်၏ ပူဇော်ကြပါကုန်၏ မြတ်စွာသော များစွာသော ရှင်မီမျိုးစုံတို့ဖြင့် ရှင်ကြီးမျိုးစုံတို့ဖြင့် ဘုရားရှင်မီမျိုးစုံတို့ဖြင့် ပြည့်စုံကြီးမျိုးစုံတို့ဖြင့် ပူဇော်ကြပါကုန် ပူ ၏ ဇော်ကြပါကုန်၏ ယနေ့ကိုယ် ယနေ့အိုး ၌ဘုရားတော် ၌ဘုံမြတ်သော ဆွမ်းစားရှိသော သံသာရှိသော အာရမျိုးစုံ အာဟာရမျိုးစုံ ဘောဓိမျိုးစုံတို့ဖြင့် ဘောဇင်မျိုးစုံတို့ဖြင့် မြတ်စွာဘုရားအား မြတ်စွာဘုရားအား ဘုရားပူဇော်ကြပါကုန်၏ ပြုတမ်းပူဇော်ကြပါကုန်၏ အင်္ဂါတော်ပေါင်းအား သံဃာတော်ပေါင်းအား ဘုရားတော် ဘုံမြတ်သော ဆွမ်းစားရှိသော သံသာရှိသော အာရမျိုးစုံတို့ဖြင့် အာဟာရမျိုးစုံတို့ဖြင့် ဝေဝေကြပါကုန် ကျွေးကျွေးကြပါကုန်၏ ဆွမ်းဆက်ကကြပါကုန် သံသက်ကကြပါကုန်၏ မြတ်မောပိတ္တပေါင်းအား မြတ်မောပရတ္တအောင်အား ဘုရားတော် ဘုံမြတ်သော သာတော်ပြေလို့ဖြင့် စားတော်ွယ်တို့ဖြင့် ဝေဝေကြကြပါကုန် ကျွေးကျွေးရတနာပါကုန်၏ အခုအခါ၌ ယခုအခါ၌ ဘုရားသူများဝယ်တို့ကို ကြောင်းွယ်တော်ကို ရှင်ဘုရားနှင့် ရှင်များနှင့် သံဃာတော်ပေါင်းအား သံဃာတော်ပေါင်းအား ဘုရားဝန္တာ ဘာမြဝန္တာ ဘုရားပူဇော်ကြပါကုန် လူရန်ပူဇော်ကြပါကုန်၏ ရှင်ဘုရားအား ရှင်ပြားအား တတ်တော်ရှိဖို့ရတဲ့ တက်တော်ရှိဖို့ရန်နှင့် အနာရောဂါကဲမှုရ နာယောဂပြင်းဖို့ရန် မေတ္တာပွားများကြပါကုန် မေတ္တာပွားများကြပါကုန်၏ ဒီကောင်းမှုစုစုတို့ကြောင့် ဒီကောင်းမှုစုစုတို့ကြောင့် ဒီနေ့မှစ၍ ယနေ့မှစ နိဗ္ဗာန်ကို ၍နိဗ္ဗာန်ကို အပြီးတိုင် အပြီးတိုင် ဝန်ဆောင်ရသည် ဝိသရာတိ ကာလတည်းအောင် ကာလတည်းအောင် ဖြစ်နေရရာ ပြည့်ရရာ သန္တရာဘဝဆက်ဆက်၌ တန်တော်ဘောဆက်ဆက်၌ စေနမြင့်သော စင်နှမ်းမြင့်သော တက်တန်းကြသော ထက်တန်းကြသော သာသနာပြုနိုင်သော သာနာပြုနိုင်သော သူချမ်းသာသူစည်းစိမ် လူချမ်းသာလူစည်းစိမ် ဉာဏ်နဲ့ချမ်းသာနဲ့စည်းစိမ်ကိုသာလျှင် နတ်ချမ်းသာနတ်စည်းစိမ်တော်မှာလေ လူရှိတိုင်း ဘလို့ရှိတိုင်း ခံစားရပါလိမ့်မည် သံဃာတော်ဤ ခံစားရပါစေသာ သံဃာပါစေတာ လူရှိတိုင်း အလိုရှိတိုင်း သံဃာတွေပူဇော် ချမ်းသာတွေပူဇော် သာသနာပြုရပါလိမ့်မည် သာနာပြုရပါလို့ဤ သာသနာပြုရပါစေသာ သာနာပြုနိုင်ရပါစေတာ ကောင်းမှုစုတို့ကြောင့် ဒီကောင်းမှုစုစုတို့ကြောင့် မဉ္ဇဉ်ပုညံ နိဗ္ဗာန်ကိုဉာဏ် နိဗ္ဗာန်ချမ်းသာကို နိဗ္ဗာန်ချမ်းသာကို ရရပါလိမ့်မည် ရရပါလို့ဤ ညမောပြုရပါလိမ့်မည် မြတ်မောပြုရပါလို့ဤ ရှင်မြတ်ဖရာ ရှင်မြတ်ဗျာ ဝိရောတို့သည် ဤတော်တို့သည် ဒီနေ့ကိုယ်နဲ့ ယနေ့ကိုယ်၌ ရှင်မြတ် ရှင်မြတ် တတ်တော်ရှိသော တတ်တော်ရှိသော 80ပြည်သော သက်တော်80ပြည့်သော ယနေ့အခါ၌ ယနေ့အခါ၌ ပြုရသော ပြုရသော ဒါနကုသိုလ် ဒါနကုသိုလ် သောက်ရသော သောတိရသော သီလကုသိုလ် သီလကုသိုလ် ဉာဏ်မှန်တရားသော ဉာဏ်မှတရားသော ဓမ္မသောနာကုသိုလ် ဓမ္မသောနာကုသိုလ်
သို့ ရှင်မြတ်နဲ့တကွာ ရှင်များနှင့်တကွ အင်္ဂါတော်ဘောင်းအား အင်္ဂါတော်ပေါင်းအား သုခရသော သုခရသော ဒါနကုသိုလ် နာနာကုသိုလ် ပရိသတ်ပေါင်းအား ဣဒ္ဓပေါင်းအား ဝိမုခံရသော ကျွေးမွေးအခမ်းရသော ဒါနကုသိုလ် ဒါနကုသိုလ် အစရှိသော အစရှိသော ဤကုသိုလ်ကောင်းမှုတို့ဤ ဤကုသိုလ်ကောင်းမှုတို့၏ အဖို့ပါကကို အဖို့ပါကကို ယေဇကကဲ့သို့ယေရှုရှင်မိဘနှစ်ပါးတို့အား၎င်း ယေရှုရှင်မိဘနှစ်ပါးတို့အား၎င်း ယေရှုရှင်ဆရာသမားတို့အား၎င်း ယေရှုရှင်ဆရာတော်တို့အား၎င်း မြတ်မောဓမ္မမိတ်ဆွေပေါင်းတို့အား၎င်း ယမဓမ္မကိစ္စပေါင်းတို့အား၎င်း မြတ်မောသာသနာပြုပုဂ္ဂိုလ်ပေါင်းတို့အား၎င်း ယမတာနာပြုပုဂ္ဂိုလ်ပေါင်းတို့အား၎င်း မြတ်မောပြေကောင်းရှင်မြတ်ပေါင်းတို့အား၎င်း ယမရှင်ကောင်းရှင်များပေါင်းတို့အား၎င်း ဒီကြောင့်တဲ့ဒီကို ဒီကြောင့်တိုက်ကြီးကို စတင်ထောင်လို့သော စတင်ပြီးထောင်တော်မူသော ပြန်လို့သော ပြန်လွန်တော်မူသော ဆရာတော်ဥဒ္ဒရာ၎င်း ဆရာတော်ဘုရားအား၎င်း ကိုဆောင်နဲ့ ကိုဆောင်နှင့် ဒီကြောင့်တဲ့ဆောင်နဲ့ ဒီကြောင့်တိုက်ဆောင်နှင့် ဒီကြောင့်တဲ့ကမှရှိကြကုန်သော ဒီကြောင့်တိုက်မှရှိကြကုန်သော ဘုဇိုးယုဘုဇိုးနဲ့ ဘုံဆိုးရုပ်စုံနှင့် ကြောင့်တဲ့ယုံကြည်ပါလိမ့်မရှိကြကုန်သော ကြောင့်တိုက်မှရှိကြကုန်သော ဘုဇိုးယုဘုဇိုးနဲ့ ဘုံဆိုးရုပ်စုံနှင့် တောဆောင်နဲ့ ဒေါဆောင်နှင့် တောင်ဆောင်နဲ့ တောင်းဆောင်နှင့် ဒီမျိုးဆောင်နဲ့ ဤမျိုးဆောင်နှင့် ဒီတိုင်းဒီဆောင်နဲ့ ဤတိုင်းဤဆောင်နှင့် သတုလောကပါဠနဲ့ သတုလောကပါဠနှင့် ဘုသာသနာတော်ဆောင်နဲ့ သာသနာတော်ဆောင်နှင့် တရားမေဓမ္မမေ ဉာဏ်ဖြင့်ဓမ္မဖြင့် သာရှိကုန်သော သာရှိကုန်သော မေဓမ္မတတ္တဝါပေါင်းတို့အား၎င်း လူနဲ့ဓမ္မတတ်ဝါပေါင်းတို့အား၎င်း အားဖြင့် အထူးအားဖြင့် ယေမြေတည်းအစိုးရမင်းတို့အား၎င်း ဤနေ့တည်းဆိုရမည်တို့အား၎င်း အထူးအားဖြင့် အထူးအားဖြင့် ဘေယတည်းယမမင်းအား၎င်း ဤနေ့ဓမ္မမင်းအား၎င်း အထူးအားဖြင့် အထူးအားဖြင့် နတ်တို့တည်းတရားမင်းအား၎င်း ဘုရားတော်ရဲ့တရားမင်းအား၎င်း အထူးအားဖြင့် အထူးအားဖြင့် ဝိပုဂ္ဂလကြကုန်သေးသော ကျွတ်ကျွတ်ကြောင့်ပေသော ဆွေဟောင်းမျိုးဟောင်း စေဟာမျိုးဟာ ပြည့်ကြပေါင်းတို့အား၎င်း ပိဋကပေါင်းတို့အား၎င်း အမြတ်ပြုပါကုန်၏ အမြပေးပါတော်၏ အမြတ်ပြုပါကုန်၏ အမြပေးဝေပါကုန်၏ အမြတ်ပြုပါကုန်၏ အမြပေးဝေပါကုန်၏ မြတ်ဓမ္မတတ္တဝါတို့သည် လူနဲ့ဓမ္မတတ်တော်တို့သည် မြတ်ကြကြ၍ အမြရကြ၍ ချမ်းသာကြပါစေသော ချမ်းသာကြပါစေသော ဝမ်းသာကြပါစေသော ဝမ်းသာကြပါစေသော ကျမ်းမာကြပါစေသော ကျမ်းမာကြပါစေသောအားလုံးကြာကြာမြတ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအားလုံးကြာကြာမြတ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအားလုံးကြာကြာမြတ်အမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓု ကာလစီတဲ့ဗုဒ္ဓသာသနာစီရတယ်ရန်ကုန်ပြည်ဆိုပြီးအခမ်းအနားပြုသိရဖြစ်ပါတယ်ဗျာ ဘုရားဘုံရာရာမမြမဝိရဏသုခာကြောင့်ရာဏနာယကဩဝါဒစရိယဖြစ်တော်မူသောဧကမဟာတမ္မဝရိကသတာတိတော်ဆရာတော်ဗဒနာသောမမူကြီးအထေများအားဆရာတော်များဘောဂလူကြီးများဒါယကဒါယကမများအားတတ်တော်80ပြည့်ဝိနည်းမင်္ဂလာဖြင့်ပူဇော်သောဌာနအောင်မြတ်စွာပြီးတော့
ပညာအပ်ပါသည်ဗျာ သာဓုသာဓုသာဓုပါဗျာ မပေါ်ပါဘူး